ဘုပလေပန်တွေကတောတောင်တစ်ပင်နဲ့ကောက်ဘဲပင်တွေကိုစိတ်ရှင်လန်းဆန်းစီကြပါတယ်။ကြောက်ပြန်လေးညင်းနဲ့ဆောင်းနှင်းပွင့်လေးတွေကနန်းထိုက်တော်ဝင်တမ်းမြတ်ဒဇင်လှလာလေးတွေကိုဖူးပွင့်စီကြတယ်။သူတော်ကောင်းတရားတွေကတော့လူသားတွေရဲ့အကြည်ဓာတ်နှလုံးသားထဲမှာပီတိလွှမ်းတဲ့ အပြုံးပန်းလေးတွေကိုပွင့်လန်းစေနိုင်ကြပါတယ်။ဒီတော့သူတော်ကောင်းတို့ရဲ့နှလုံးသားထဲမှာပီတိလွှမ်းတဲ့အပြုံးပန်းလေးတွေကိုပွင့်လန်းစေဖို့တရင်ကျွတ်လာပြီနေ့မှာကြားတဲ့မျက်ရည်လို့ခေါင်းစည်းထားတဲ့တရားကိုဒီညမှာဟောကြားနာယူကြရမှာပါ။ခုတော့မိမိတို့ရဲ့ကိုယ်ခွေရာ အားထားရဖြစ်တော်မူသောသဗ္ဗညုတမြတ်စွာဘုရားရဲ့ကောင်းကင်ကြီးမဆောက်အောင်ကြေပြန့်ကြော်စိုးခြင်းဂုံတရင်းနှင့်ပြည့်စုံမှုဂုံကိုယူပြီးတော့ဖွဲ့တည်ကုန်းထားတဲ့အလင်္ကာကျမ်းလာဂါထာတစ်ပုဒ်ဖြင့်မြတ်စွာဘုရားကိုယုဇောနာယူကုဇောရင်းတဲ့ဒီညဓမ္မတပင်ကိုဖွင့်လေကြရအောင် မုနိန္ဒာဇန္ဒတံဘုဒ္ဓယသောရာတိမရိစီနံတကလောပြယာမာကာသောနာဝကာသောဝိဇံပနေမုနိန္ဒာဇန္ဒတံဘုဒ္ဓယသောရာတိမရိစီနံမုနိထုထာတရားမင်းဖြစ်တော်မူသောဖရာတိဟုသောလာမင်းမှာ ကောင်းစွာဖြစ်ပေါ်ကြောစိုးခြင်းဂုံတရင်အဆုဟုသောအယောင်တို့ဤဝိဇံပနေဝဉ္ဇေနံကျေပြတ်မှုအရာဝယ်အယံတကလောပိမာကသောဒီကောင်းကင်ကြီးတစ်ခုလုံးလေနာဝကသောကျင်းမြောင်းလွန်စွာတရားမရနိုင်ပါ၏။ တမ္မုနိန္ဒံကောင်းကင်မနှံ့ကျေပြန့်ကြောစိုးခြင်းဂုံတရင်အစုနှင့်ပြည့်စုံတော်မူသောသူမြတ်စွာဘုရားကိုမယံတရားဟောတရားနာဖြစ်ကြဂုံတော်ဖရာတပည့်တော်တို့သည်ဝန္တာမရှိခိုးကြပါဂုံဤဖရာဣမိနာပုံညာပလေနာမြတ်စွာဘုရား၏ကောင်းကင်မဆန့် ကျေပြန့်ကြောစိုးခြင်းဂုံတရင်အစုနှင့်ပြည့်စုံပုံကိုအာယုံပြည့်၍ရှိခိုးရသောဤကောင်းမှုရဲ့စွမ်းကြောင့်နောအမဂန်တရားဟောတရားနာဖြစ်ကြဂုံသောဖရာတပည့်တော်တို့အားတပ္ပတာနိယောညဘာအခါခတ်သိဒုတိသွင်းပါဏတံဘိယံခတ်သိကိဉ္ဉ္ချမ်းသာကောင်းခြင်းမင်္ဂလာသိ ဟောတုစင်စစ်မတွေဖြစ်ပါစေတည်းဒီညဓမ္မတပင်ကိုဖွင့်လက်ပြီးပြီဖြစ်လို့ဒီခုအချိန်ကစားပြီးတော့တရင်ကျွတ်လာပြီနေ့မှာကြားတဲ့မျက်ရည်လို့ကောင်းစီထားတဲ့တရားကိုရိုးရိုးသေးသေးလေးလေးစားစားနဲ့ဟောကြားနာယူကြပါစို့ ထေရဂိရာထရတမဟာဂနေဝါဇိတိတတ္တဝါတိထတ္တဝါတိတ္တတဟတာဘိက္ခုအရဟတံပပုနေတုထေရမဟာတိဝမထေမြတ်တိအထရတမဟာဂနေ28ဂိုင်းကုံသောဂိုင်းကြီးတို့ကိုဝါဇိတိဇာပိပူချတော်မူ၏တတ္တထေရတထိုမဟာတိဝမထေမြတ်ကြီး၏ ဩဝါဒီအဆုံးမသက္ကနိုင်ထတ္တဝါတိကြကုန်၍ဒိဋ္ဌတဟတဘိက္ခု၃000ရည်အတွက်ရှိတဲ့ယဟန်တို့သည်အရဟတအရဟတဖို့တို့ပါပူနေသူရောက်ကြကုန်ပြီ။တခါတုန်းကဒီဟုတ်ကျွမ်းမှာမာတိဝမထေရကြီးဆိုတာပရိယတ်တိမှာပင်မတမ္မရေးရင်ကျွမ်းကျင်တော်မူတဲ့အတွက် ကန်းကြီး28ကန်းကိုစားပီတိပူချပြီးတော့နေတဲ့မထေမြတ်ကြီးတပါးဖြစ်ပါတယ်တဲ့။ထိုမထေမြတ်ကြီးရဲ့ဆုံးမမတီးနေတဲ့
Jahanda bong tong tong duha. Rata bogo jasi lo jahanda pshido muja varere. Athego beku. Mejanda wa abandare guna abamana. Kiti da nu ko azariya da guna di awazando buto zana ba wambade doa. Atato kanai. Dedu to dong dong do yahanda rudwe. Ego beku dabado yahanda shimyaga. Mejangai abandare gudwe na guna rada po I gongji zuro di. Dawa shivuza abamana naishi mashija ba gongde I. Eri yahanda dabaga mimi e dandama pyambiro senjenjire kajaro. Rada po rama yage ribusoye. Riya medine dama beda ribusoye. Eriya weza dana sashire kile dari jong. Tadawari piyao me bongdomba ma jinle yao me. Abenga yeri le yao ni yao me sati yape. Aguro ari ariya mego yashi dware dwe riya mepien bebi bi arhadda mene bebi re dwe jao. Edalu bawari mama jinle ya dobu beli bari surale mashi dobu. Edalu sati pien mimi yashi re arhadda puya kongji suri gu sensale de ka. Apa mana tain tam sila ongu kongji suri miare. Tabilo shi azari yada mimi go. Soma o wada biro mure siya miyaji abandari adwe ma. Guna arahada poya gongji zuro di. Kidi da nukho balu miyashi shaja bali mele. Tuga soma bilu guwande biro arahada poya. Erelu donde nyom biare patama arahada po go yara mure mati miyaji etana maro gongli balu miyani jabali mele. Idi jam biro, awazando senye senza lai di chido. Tuye mati miyaji siya mati miyaji ye danangu senye senza lai de kajaro. Puto zanda bawang, puto zanda bhaiye apyego nyata wa inya di di chido mulebi. O. Ngago soma bire siya miyaji yaro, teke renjaro, rata pukum, yao devu. Pariyama Mahodevu Uthu Zen Dadabe Siddhire Edalu Dilai Bare Ero Dilai Do Meja Azariyo Inyata Awad Yohadi Adana Bhavidau Nata Godi Meja Ngai Azariyo Sayadi Inyata Awad Yohadi Dudabhaya Miyaro Pinivare Adana bhavidau nata godi mimi gogo mimi miyaro phe aumata nai nobu. Phe aumata nai shabu. O vada mata dadami. Adha dhoseya dakhen jizu shiha. O vada soma go dadami bilu lai bahuwa. Ero mimi siya jara goa o vada bime sura mato bahu. Raja mulo. Siyadama go dua ovada soma li ludhame. Iti agadina gandava vihara dami be odare dava. Divadhani nidena azariya ubadengame dava. Vodhan dhade dava igamada nididi. Yeralo jansi bire nao. Agadina gandava kaungenga chwadva bilem. Vihara dhane vihara dhamibe Siyaro yi jyong anina nai odari dhava sinte yu gaungenga sinte bhi nao Diva dhane neka nita yanai Nigema isi zili swansa bire ka nanire niyao Diva dhana likol Eri niyali ma nidainan thai nishare azari yan siyamyato Ubadenga midawa chinga biyue vodan dade dava aga nukuro davaya piulo yame chengwa deyagu biyue. Ega manda nidi dita kudo yama thai nilai bare. Eralo seya dhamma dvabiro thai lai de suro. Mathi jika lebe.
Kengarana agadodi pina badiga, o pina badiga mati. Kadama beja agadodi dinlagi abadami. Iganumodana, kanitami agadodami bandi. Zimbiadanga nebido, numodana diata bolo do mi shaume, yulai me, lu, chanzi bido, ku. เสียรอพระยะชื่อหมอกตะบี้ดอยောက်ล่ะเกยบาระพะยาองค์กาดอนะบวชิตถะอาหุดอองค์กาดอนะปวะติอาหุดอไอ้อภิ่งก็ดอผิดไหนแม้ไม่ทินบุวิเดกามาลีติเดกาทิฏฐากาลีปุษัยตามิปันติเตยาริโกจัญสีตรีดอนี่เดตะซองวนเนมาตีนี่เดเฉินลีดอมีกွင့်ไปบาพะยา ตัตตมิงฐานิเอญญิบุษันติไอ้นี่ญาณมาแล้วอัจฉะปุคคุริก็มีหลูไกกะสาระเมเกยศีพะยาสวงกันตัวได้ลำมาป่อพะยาไอ้นี่มามีช่อบบ่าอ่าไอ้นี่ญาณเลยเป็นอัจฉะปุคคุริก็มีหลูเวดาဖြင့် ดาบิโลชินเลยพะยาจวาเรมะวนเกณฑ์ติ้นบันวุฒิเฉิงอภอกณัฏฐะติงกาจิยုံเนี่ยเฉิงตะเบ้อีแท้ก็ตะเบ้กูทุ่ดแต่ฉิงนี่มีช่องมาบ่พะยาดีฉิงนี่มาเลยเป็นอัจฉาชาดอปกโกริกามีช่องดาเว้เอ้อละโลโซโลชิยพะยาเด้ กามิสริตวาอาตนะดาลายันยากุปิวนะกาลิปุษัยตามิยวาเรโกจั่วจวาจินปรมาสงยากุโกอลุคันปิ่ดอยวาเรกะเสยัตติมายากุต้องนี่เดฉิ่งเลโกตะบี้ดอมีช่องเมพะยาอ่าไอ้นิยามมาเลอัจฉะปุคคุริกามีช่องหลูตุ้ยะนุโมทนาตะปุคคุอยู่เป้เมยา ดาบิโลชินเลยพะยาเด้ยวาเรกะเนปิ่ดอถั่วลาเด้เฉิงสวงกันปิ่ดอถั่วจาเด้เฉิงอันตระมะเกจ้องโตมะยอกขึ้นลั้นจาเด้มามีช่อบายาสิพะยาอาดีเนียเลตุตะบาริกะมีหลูเวเอ้อตุ้ยะซ้อมมามาตีนี่เด้ยะหันดาริต้องต้องหลองสิยะหันดาริผิดตาโกต้องต้องสิรอโตตะปันฉะปุคคุริเลยสิดีเด้เนาะだจังมะโล เอาล่ะจีผิดนี่เลยสรุปตีหลูเลยปฏิญาณนี่มีจะเมี้ยงจะเนี่ยมาอัลลอฮ์เอ้อดิหลูผิดนี่เด้เกดาบิโลชิงจ้องกูยောက်ตั้วปี้เดคาจ้ะรอดีวะฐานนี้ซ้อนซะปี้รอนี้ตันนี่เดเฉิงนี้มามีช่องมาบ่พะยาอะดีเนี่ยแลมีหลูเว้เด้ไอ้นี่ดีกานี่ปี้รออายุเต็ดเดียวมาอูอลุเตียอะหลอกมะดาบิโลเลยพะยา มุกกะโดวนัตถะนี่ศีลพระรู้เมตตาติดแต่เฉิ่มบ่พะยาดีจริงแลสิได้ล่ะเวเมตตาติดพี่รอศีลพระรู้จ้องแน่ဝင်แน่เฉิ่มมีช่องมั้ยพะยาอ่าถ้าแลสิได้ล่ะเอ้อหลุสรแล้วกูก็ลาตรงอ่ะแต่แม้ตู้เยเสียรอจี้โกอสงมาโอวาทสกาหลู่ด้านมั้ยหลุดีโลสึกกูเนี่ยลาดาสรตู้ยောက်กระเดะก็ตันไปเลย อนุโมทนาเตยะตะคู่อยู่บ่มีช่องบ่ขึ้นลั้นบ่มียาวุตะนี่ก็บ่มียาวุนอกตะนี่จิ้งเสร็จปิโลมะเนจิเมตตาเตจ้องแล้ววนได้ที่มาดิบุเฉยไม่ยาวุเอ้อหลุပြောไล่แต่สกาจ้องโอวาทะซ้อมมาหลู่ดั้นบ่ขึ้นตาตัวเด้เปิโลโอวาทะซ้อมมาก็หลู่ดั้นตะเลยสวยนานุบันติ มุขันโดวิตวะตีนัตตนะปวิไตตวะตโยสัตตารောปัลลิงเกอุตุมังกาหาปิตวะโยนิโตมนัตติกาเรกัมมังกรุณตานังโอกาตะกาลีนะปวิตัปปันติยามรณะขณังปีนะละไบตถะปันติปันติရှင်พยาเรมุขันโดวิตวะมเนโสมิญนะติปิเรนาวตีนัตตนะปวิไตตวะจองแท้โกဝင်ปีนาว ตโยสัตตารောปัลลิงเก3ปลิง3กุ4กุษาหลอกရှိတဲ့ကာလတို့ဘလုံးဥဒ္ဓမံခန္ဓာကိုယ်အငွေကိုကာဟပိတဝါယူ၍
Yoni do manadi gari anisa sure dia asuma anisa huilegao. Sayere doka dia maleve doka huilegao. Ada mahode nada dia maleve nada huilegao. Madin dema poeme yare aduba yamaleve aduba sure tabo afin legao. Kamangarondina kamangarondana. Kamatan logo, bujare, simpiarua, ogada, galina. A quim bujimbe, bawida, bandiana, lu pit type pit dendi mahoba lavia. Akudo, domi, simpiaru, di marana canabi, dia, jinya, quinca, kala, ligu, do maleve, na, lave, data, mayaja, ba, gumba, villa, pia. ရှင်ဖျားရေရဟန်းတပါးဖြစ်နေပြီတော့မနေ့စောမျက်နှာတက်ကြောင်းနေဝင်ပြီတော့ကိုဝင်လေးပါလေယူပြီတော့ကမ္မထာလေးနှလုံးသွင်းရောပေါ့အဲ့ဒါလို့ချိန်လေးတော့ပေးတဲ့နေအခုတော့ရှင်ဖျားတို့မှာတေရမဲ့ချိန်လေးကိုတော့မှမရကြပါဘဲလားဖျားဒါဆုံးမဩတာလူတန်းလာတယ်နော်ဒါတစ်ချက်နောက်တစ်ချက်ဆက်ပြီးတော့သူကဆုံးမလေလူတန်းလိုက်ပြီ ဘလို့လူတန်းလိုက်တယ်လဲဆိုတော့ဖလကတတိတထဗန္တိပရဒဝတယောဟောထအတ္တနောဘဝိတုံနတေကောထဗန္တိရှင်ဖရာတို့မေရှင်ဖရာတို့သည်ဖလကတတိတာအထနောက်မီတကယ်ပြင်းတဲ့သူကြပါကုန်ပြီဟောဖရာဥပမာဒီပလင်ရဲ့နောက်ကမှီတဲ့ဥစ္စာ ပလင်ဟာသူတစ်ပါးရဲ့မိရနောက်ကတကယ်ပြရတော့မိလို့တော့ရတာသူမခိုင်းလို့သူလဲမယ်ဆိုတော့သူကဘာလို့မိမလဲဒါကိုပြောတာနော်အရှင်ဖျားတို့ရဲ့ဖြစ်ပြပုံကတော့ဖျားနောက်မိတကယ်ပြင်းကြီးနဲ့တူတူဖြစ်ကုန်ပါဘောလားပရဒဝတယောဟောဒသူတစ်ပါးတို့ရဲ့မိရကြတော့ဖြစ်လို့ဖြစ်နိုင်ကြတယ်ဖျား အတ္တနောဘဝိတုံနာတေကိုသမိမိကိုကိုမိမိမိယာကြတော့မဖြစ်ကြကုန်ဘူးမတတ်နိုင်ကြကုန်ဘူးဒါဒုတိယဆုံးမဩဝါဒလူတန်းလိုက်တာဒါရမပြည့်သေးဘူးနောက်တစ်ခါတတိယနာမေတုမာကအနုမောဒနာယအထောတိအာဃာတိဥပတိတဝါအဂမတိမေတပြီတော့အတုမာကရှင်ဖျားတို့ဤ အနုမောဒနာယအနုမောဒနာတရားဖြင့်နာအထောမလူခြင်းတို့ပါဘူးဖျားဤဒီဝဒံတို့ဤသို့လျှောက်ထားရင်ကအာဂတိဥပတိတဝါအဂမတိကောင်းကင်သို့ပြန်တက်ပြီးတော့ကြွားသွားရှာပြီဒါတတ္တိယဆုံးမပေးလိုက်အဲ့ဒါလို့သုံးချက်ဆုံးမပေးပြီးတဲ့အခါအဲ့ဒီမထေရကြီးက อิมัตตะเบกุโนปริยัตติยาปริยัตติยากัมมานัตติเนชัมปันนะเอ็งกุตโกบวิตตามิติอาเกโดติญัตตวาอิมัตตะเบกุโนหริก้องเก็งโกเปลี่ยนแต่จั่วตวาเรดียะหันอาปริยัตติยาปริยัตติตินอยู่จี้วานุโมทนาเตยาโกตินอยู่จี้ ကမ္မအမှုကိစ္စဒီနတ်တိဘယ်နည်းနဲ့မှမရှိနိုင်ပါဘူးပန္နတထာဘိထိုသူမရှိနိုင်ပါပဲလေမေရှံငါဤအင်ကုတ္တကိုချွန်းအုပ်တဲ့သူလုံးမယ်လို့အင်ကုတ္တကဘဝိတ္တမေချွန်းအုပ်တဲ့သူလုံးမယ်ဆိုပြီးတော့အာဂတောလာခဲ့တာပဲဤတိညတဝါအညာတိဤသူနားလေတဘောပေါက်လိုက်ပါတယ်ဟာဒီပုဂ္ဂိုလ်က ငါ့ကိုဆုံးမဩဝါဒတွေပေးပြီးတော့ငါ့ကိုချွန်းအုပ်တဲ့သူလောက်သွားတာပဲလို့အဲ့ဒီမှာနားလေသဘောပေါက်သွားတယ်အဲ့ဒါသူ့ရဲ့တဏ္ဍာမှာဖြစ်နေတဲ့မြတ်စွာဘုရားရဲ့အဆုံးအမတွေကိုလိမ္မာကျွမ်းခြင်းနေတဲ့အတွက်ကြောင့်မလို့ဆင်ခြင်စဉ်းစားလိုက်တော့ပထမအချက်ကရှင်ဘုရားတို့တရားလေးတော်နှလုံးသွင်းပေါ်မရဘူး တကယ်တမ်းကျတော့တရားမဲ့အခါလေးကိုယ်တည်းရှင်ဖျားတို့မရကြတော့ဘူး။ကဲသူပြောလိုက်တယ်။အဲ့ဒီအဆုံးမလေးကအေဇေဝါအာတပံကိစ္ဆံကောဇင်ညာမရဏသူဝေ
Kaja biaga ho upri panada bali rojirema. Somba hoja dare sagali. Adaban lola saye butaide lumyu go. Eze wa yene jimbe leng kaisan butin butai babi. Tamatado vipadanaro gudo deyaro zura ku arsai atua masuye akwen ya lushie. Cheche eri nebe akwen ya le che mawe atu biluwa mere. Pavilule. Dwi nebhyama marana diya jen dabo diya di. Dwi manebhyama diya jen dabo diya di. Bawe dadi pshilata yelo. Kozi nya bedu di nailu do. Hola. Let's say that in the other atua meuza, Puyima jan, dini chechime atu bari. Menepijama diya mavalu, but do dido. Hola. Eri a soma ligum, yes, of yaya, diaro ligu, dua. Asimbiaru, di gwent, di jain ligu, mayao. Ma amala pikumba, biopia. Dizagaline, soma. Eri a soma, bidwa. Era Matejiga, Dudia, Soma Jegu, Sinsa Lady Kajaro. Amiya de Gavinjina Dugomi, Duduvari, Miyagara, Holu, Gokuro, Miya Mahodibu, Dilu Violete, Erizagago, Mateji de Bobaudware. O Ingo do Baliro Yema, Mudiga Dolusi, Chuel Limu, Mezzo Piaga, Lulimune, Edelu Gogu, Limune, Hojata. ไอ้ที่มาจั่วลีกองผมเยซอพะยาปฐมสงฆ์ปะได้คาจ้ะတော့ตะชู่จั่วกะต้วนบ่ดุเว้เนี่ยต้วนတော့อ้องตัดတယ်ตะชู่จั่วดีก็တော့ต้วนเนี่ยก็บ่อ้อมบ่ดาใบแม้ดุตัดတယ်ตะชู่จั่วดีก็တော့ตู้แลบ่ดุบุต้วนเนี่ยแลบ่อ้อมบ่တယ်ตะชู่จั่วเมียจ้ะတော့ต้วนแลดุดาเว้อ้องแลอ้องน่ะเว้ลูกเยซอพะยาไอ้ลูกจั่วลีมิ้วฮ้อล่ะไอ้ลีมิ้วฮ้อได้คาจ้ะတော့นัมเบอร์ 1 ကျွတ်မျိုးစမ်းတဲ့လူပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်တရားနဲ့တွဲဟပ်ပြီးတော့ပြတော်မူတဲ့အခါကျတော့ရဟန်းတို့အဲ့ဒီကျွတ်လေးမျိုးလို့ပဲတဲ့ဒီလောကကြီးမှာအချို့သောပုဂ္ဂိုလ်ကပရိယတ်တရားတွေကိုတတ်မြောက်အောင်သင်ကြားတဲ့ပို့ချတယ်ဒါပေမဲ့အဲ့ဒီထက်ကလာတဲ့တရားအတိုင်းတစ္ဆာလေးပါးကိုသိအောင်မကျင့်ကြံကြဘူးဒီပုဂ္ဂိုလ်မျိုးသည်တူးတော့တူးတယ်မအောင်တဲ့ပုဂ္ဂိုလ်မျို
ပင်ကြည်နဲ့သူအဆုံးမဩဝါဒပြီးသွားတာဟုလို့ဩငါတလောက်ကျန်ကန်နေစားပြီးနားလေတက်ပြီးတော့ဒါတွေကိုနှလုံးမသွင်းရင်တော့တူးပြီးတော့မအောင်တဲ့ပုဂ္ဂိုလ်မျိုးစည်ရင်တဲ့ကိုဝင်တော့မှာပဲလို့တခါဒုတိယဆုံးမကိုသူတဘောပေါက်သွားတယ်နော်နောက်တစ်ခါတတိယဆုံးမကိုသူစဉ်းစားတဲ့ခါကျတော့ ရှင်ဘုရားတို့ရဲ့အနုမောဒနာတရားတပည့်တော်ကတော့မလူချင်တော့ပါဘူးလို့ကောင်းကင်ကနေတခါတည်းတက်ပြီးတော့ကြွသွားတယ်။အဲ့ဒီအချက်ကိုကြည်သွားပြန်မတိမြတ်ဟာတကယ်ပရိယတ်တရားအနုမောဒနာတရားတပုတ်လူချင်လို့လာတာမဟုတ်ဘူး။တကယ်တမ်းကျတော့မိမိအဆုံးမဩဝါဒတွေကို ဘီလူလူလာတဲ့ပုဂ္ဂိုလ်ပဲချွန်းအုပ်တမပဲသူရဲ့ပုံစံတွင်ပြနေကြရတာလောကီဇန်တမဘလောက်တယ်မဟုတ်ပဲနဲ့မက္ကသိဋ္ဌိဇန်လို့မဲ့ရတာနဲ့တပြိုင်တည်းပါလာတဲ့ဇန်တကူးတွေကိုမက္ကသိဋ္ဌိဇန်လို့ခေါ်တယ်အဲ့ဒီမက္ကသိဋ္ဌိဇန်ဒီပြီးမြောက်နေတဲ့ဆလာဘိညာပဋိတံပိတာပတ္တယန္တာကြီးကိုလို့အဲ့ဒါလို့သဘောပေါက်သွား ဘုရားကြည့်တယ်ဆိုသူရဲ့ပြိဋကစာပေတွေရနေပြီးတော့တည်သွားတာဟုတ်လားအဲအဲ့ဒါလို့တည်သွားတယ်တဲ့တည်သွားတဲ့ခါကျတော့မြတ်စွာဘုရားဟောကြားတဲ့ပါဠိတော်ဘေဟာနဲ့သွားပြီးတော့သူကသဘောပေါက်တယ်လဲဆိုတော့အင်္ဂုတ္တပါဠိတော်ကြီးထဲမှာတိကနိဗ္ဗာထေယနေပြီးတော့တေဝိတ္တပတုတ်ထေယနေအကြောင်းရတယ်အဲ့တော့အဲ့ဒီကာတာလေးကိုဒုပရိတ်တတ်တို့နည်းနည်းနားကြည့်မှသိမယ်နော်နိဟေယတိပုရိသောနိဟိနဒေဝီ နာဇာဟိနာဇာဟာယိထကရာစီတုံလျာဒေဝီတိထာမူပန္နမံဥဒေတိခိဗံတတ္တမမတ္တနောဥဒ္ဒရိတရံပဇိထဘိကဝေယဟံတို့နိဟိနာဒေဝီပုရိသောဒ
ဒီလာဇာတော့ဂုံအားဖြင့်မိမိတဲ့ယုံနေတဲ့သူကိုမိခိုးနေတဲ့ပုဂ္ဂိုလ်ဒီနိဟိယတိဒီလာဇာကြီးတော့ဂုံအားဖြင့်နေကြနေတဲ့ဘီအဲ့ဒါလို့ပုဂ္ဂိုလ်မျိုးကမြတ်စွာဘုရားကတမျိုးပါလေဒီလာဇာကြီးတဲ့ဂုံအားဖြင့်မိမိတဲ့နေကြနေတဲ့ပုဂ္ဂိုလ်ကိုမိခိုးမိဝဲစီကနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်လည်းပဲဒီလာဇာကြီးတော့ကျင့်အားဖြင့် နေကြနေတတ်တယ်တဲ့နောက်တစ်ခါတုံလျာဒေဝီတိလာဇာကြီးတော်ဂုံအားဖြင့်မိမိနဲ့တန်းသူဖြစ်နေတဲ့ပုဂ္ဂိုလ်ကိုမိကိုစီကနေတဲ့ပုဂ္ဂိုလ်ကြီးကရာစီဘေသောခါမနာဇာဟိယေထတိလာဇာကြီးတော်ဂုံအားဖြင့်ယုံနေသွားမှာမဟုတ်ပါဘူးတန်းသူပုဂ္ဂိုလ်နဲ့ အတူတကွနေတံပေါင်းတဲ့နေတယ်ဆိုလို့ရှိရင်လေအဲ့ဒီပုဂ္ဂိုလ်တန်းသူလောက်ပဲနေမှာပါအောက်ကိုတော့ယုံနေသွားမှာမဟုတ်ပါဘူးတဲ့တိထံတိလာဇာကြီးတော်ဂုံအားဖြင့်မိမိထက်မြင့်မြတ်တဲ့ပုဂ္ဂိုလ်ကိုဥပ္ပန္နမဥပ္ပန္နမံတော်ကိန်းဆိုင်စည်းကတ်တဲ့ပုဂ္ဂိုလ်သည်ခိပ္ပံလင်းစွာဥဒေတိတိလာဇာရှိသောအကျင့်ဂုံအားဖြင့် ကြည်ပွားတို့တဲ့သွားဤပြီးတော့ပုဂ္ဂိုလ်၃မျိုးအဲ့ဒါလို့ဟောပြီးမှဒီပုဂ္ဂိုလ်တွေထဲမှာအထူးအားဖြင့်ဘယ်လိုထူးခြားတယ်လဲလို့ဒီလိုမေးချင်ရှိတော့မြတ်စွာဘုရားကတတ္တမထူသောပုဂ္ဂိုလ်အမျိုးအစားစည်းကမှုအနေနဲ့၃မျိုးကွဲပြားနေသည်ဖြစ်ကြောင့်ဒေတုထောပုဂ္ဂိုလ်၃မျိုးတို့တွင် ဩတရိတရံတိလာသရှိသောအချင်းအားဖြင့်မိမိတဲ့လူမြတ်တဲ့သူကိုပဇိဌစီကမိဝဲရာဤဤသည်သောဘဂဝါဘုံတော်၆ပါးတခင်ဖျားရှင်ကိုရောမြတ်သည်အဝေါ်စာကရုဏာအားဖြင့်ဟောကြားတော်မူခဲ့ပါပြီတည်းအာရုသာရုသာအဲ့ဒီတော့ကိုမှတ်ရလိုက်တော့ မိမိသည်ပုထုဇဉ်နေပင်မှာပဲရှိနေတည်တယ်တဲ့ချွတ်သွားတဲ့ပုဂ္ဂိုလ်ကပဋိတန်ပိတာပတ္တဆလာဘိညာယဟန္တာပုဂ္ဂိုလ်မျိုးဆိုတော့သူ့တဲ့အစာပေါင်းရှင်လို့ရရလားရပါဘူးဗျာဘုရားကုံတူအားဖြင့်တော်တော်ကိုကြီးကျယ်တယ်တပည့်ဖြစ်တဲ့ယဟန္တာဘာကမိမိရဲ့ဆရာတစ်ပါးကိုဆုံးမဩဝါဒလှူဒန်းသွားတယ်ဆိုတော့ ကလေးကလူကြီးကိုပြန်ပြောတယ်လို့ပေါ့နော်အဲ့ဒါလို့ဖြစ်မှကြောက်လို့ကောင်းကင်ကပြန်ပြလိုက်တော့သူ့တဲ့ဂုံနေအတော့ကိုမြင့်မားပါဟုတ်လားအဲ့လိုမြင့်မားသွားတဲ့အတွက်ကြောင့်မလို့ဩဒီပုဂ္ဂိုလ်ကတဏ္မာပုဂ္ဂိုလ်မဟုတ်ဘူးငါ့အစီမှာလူမောဒနာတရားရလူလို့မဟုတ်ဘူးဆိုတာသဘောပေါက်သွားတယ်ဟမ်အဲ့လိုသဘောပေါက်သွားပြီတဲ့နောက်သူ့ရဲ့စိတ်ထဲမှာ မဟေကုနေပဲဆိုတာကာမနေပရိကလွတ်မြောက်ပြီးတော့ဟိုဘက်မှာပြမာရိရဲ့စိတ်တွေပေါ့နော်အဲ့ဒါမဟေကုယူပါဝဇရစိတ်တွေခေါ်အယူပါဝဇရစိတ်တွေကိုမဟေကုစိတ်တွေလောကုတ္တရာမေဖို့တရားတွေကလောကုတ္တရာနေပဲမိမိအနေနဲ့ပုထုဇဉ်ဆိုတော့အယုတ်ဆုံးကာမနေပရိကလွတ်မြောက်တဲ့ယူပါဝဇရအယူပါဝဇရဇန်တီတောင်းမှရအောင်မလုံနိုင်နေဘူး အဲ့လိုမှမလုံနိုင်နေဘူးကာမနေပရိယလွတ်အောင်မယုံနိုင်နေဘူးဆိုရင်လောကုတ္တရာနေပဲဆိုဝေစွာဒါဖြစ်လို့ချင်းအဲ့ဒါလို့တရားတွေနဲ့နှိုင်းစာတော့လည်းပဲဂုဏကတော်ကကောင်းကင်ပြန်တက်သွားတဲ့ယဟန္တာနဲ့တပည့်ယဟန္တာနဲ့ဆရာတရားနဲ့မိမိတို့တဏ္ဍာမသီးနေတဲ့တရားချင်းလည်းကွာမနေဘူးလားကွာတယ်အဲ့ဒါလို့အချင်းချင်းနှိုင်းရှင်တာကွာတာကို သာပေကိုတိကျွမ်းကျင်နေတဲ့မထေမြတ်ကြီးကသဘောပေါက်သွားတယ်အဲ့လိုသဘောပေါက်သွားတော့ဘာတွေဆက်ပြီးတော့လှုပ်တယ်လဲဆိုတော့ဒုပရိတ္တတို့ကြီးညိုကြည့်အောင်ဣဒာနိနဘဝေတ္တိပိစုတသမယေကမိတ္တမိတိပတ္တစီဝရံသမိပေကတဝါဣဒာနိယခုအခါ၌နဘဝေတ္တိသွားဖို့အခွင့်အလမ်းဖြစ်လိမ့်မယ်မဟုတ်ဘူး ပိစုတာတမယေကမိတ္တမိလင်းအာကြီးတဲ့အချိန်မိုးတောက်ထအချိန်မှာတော့ငါသွားတော့မယ်ဆုံးဖြတ်လိုက်တာနော်စိုးစိုးတို့ကဆုံးမပေးသွားတဲ့
Yanda tabi kaliye asoma jau guro bengu sedi piongla bi sopsha la bi. Babilu rongsura mimi ye ma yun jago amandimi na jingha pinya shiru ye tabove mimi ye amagu jina lakhan ni ragaro tu maitu ye tabove. เสียโรจิก็ตะลอกไปจ้วงเจนนี่แหละคามิมิเนี่ยอมากูปิ่เปลี่ยนနိုင်เนี่ยเอ็นอ้าฤตุมาရှိတယ်တဲ့ဒါကြောင့်မို့လို့အခုမဖြစ်သေးတော့လဲထားလိုက်တော့မနေ့ကြီးမိုးတောက်ထခါတော့သူသွားပြီဒါသူရဲ့ဆုံးဖြတ်ချက်မို့လားအဲ့ဒါလို့ဆုံးဖြတ်ပြီးတော့ဗဒ္ဒဇီဝရံမိမိယူတင်တဲ့ဒီဇီဝရေတပိတ်တစ်လုံးသုံးထီတော့သင်္ကန်းကို ดัมมิเบกะตวะอนิยนามาถ่าไล่บาร่อเด้ตุยะนามาตะคาเด้เปลี่ยนถ่าไล่บาร่อเอ้ดุโลเปลี่ยนถ่าปิ่รอตะปันทิวะตันปุริมายามะปิสิมาปุริมายามะมิสิมายามิสะตะมะวาสิตวะปิสิมายามิเอกะตะเมนเทรีอุฏฐิตังเกเหตวะนิคันติดีนิวะตัตติเนคันโด ตัปปันทิวตะภาคินสะไอ้นี่ตะณีลงอโพโกละกองปุริมายามะมิสิมายามิสะปุริมายามิสิมายันตะคุลงละกองธรรมปาลิรอถะกะราโกวาสิตวะติญจาปูชะปิ่ยฤไอ้นี่ตะณีลงมิมิลงกองโกมะเป็ดเสียหูสาปิริบาริปูชะเญาอุบายเลปูชะดาเวญญาตะกองโจเลเบะดะลุตุยะเฉิงนี้ไตปูชะเด ဥချပြီးတော့ကျိစေကျိစေပြီးတော့နန်းနဲ့မိုးတောက်တဲ့ချိန်နဲ့ပစ္စည်းမယနန်းနဲ့မိုးတောက်တဲ့ချိန်ပစ္စည်းမယမေပစ္စည်းမယမိုးတောက်အခါ၌ဤကသမိန်ထေရီတပါတော်မထေကဥဒိတံကေတဝပါဠိတော်သင်ယူပြီးတော့နေခံတည်းပြန်ထွက်သွားသည်ရှိတော်မိုးတောက်တာကမှာယဟန္တာတယဟန္တဘာကနေပြီးတော့ပါဠိလာတဲ့ အဲ့ဒီပါဠိတင်တဲ့ယဟန်လဲထွက်သွားရောဆိုတော့ဒီနေဝတ္တဒိဋ္ဌိကံတော့အဲ့ဒီယဟန်နဲ့အတူတကွာသားလင်တပိတ်တင်ကန်းယူရထွက်ခွာသွားပြီအကြောင်းကထွက်ခွာသွားပြီနော်ဤဒိဋ္ဌိနာအန်ဒီဝါဒိကအာဇရိယောဂိနသိပပင်စေနာနိခန္တောတိမိငိမ့်တို့ဤဒိဋ္ဌိနာအန်ဒီဝါဒိကဆရာတော်ရဲ့အနိမ့်နဲ့နေကြကုန်တော့တပည့်တို့သည် อาสริยောเสียญาติเกนัสสิปปินเสนะตะสงตะคุโตเจวุเนกฤษาตะคุภิเนกันโตถั่วจั่วโดมูราเวอิติมิญญิงดูดิโลมัตถินีจะเดอะตุเสียยิถั่วโตตวาเดดาใบแมตุกฤษาตะคุชีโลชีมาเวโลมะเนซูจิโดดิโลถินไลตาเดนิกันโตธีโรโคสิเทวะตมานาสริยะกะเบกุติติญญะมะกาติ နိဂံတော်ဘိက္ခုပရိယတိဓမ္မကိုပါဠိတော်ကိုသင်ယူပြီးတော့ထွက်သွားတဲ့မထေရကလည်းပဲကုဏ္ဏဂာရုံကမနဲ့စောစောမှာစာလာတင်တဲ့ပုဂ္ဂိုလ်ပါဠိတင်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကလည်းပဲသူထွက်သွားတော့နောက်ကနေပြီးပါလာတာတော့သိတယ်ဒါပေမဲ့လို့သူစိတ်ထဲကဘယ်လိုမှတ်လိုက်တုံးဆိုတော့ကိုဇီဒီဝါတစုံတော်ရောက်တာလင်းဖြစ်တော့တမ္မာနာစရိယကဘိက္ခုတိသူ့လိုပဲစာတင်ပဲယဟန်တပါလ
Sarago, Peru di lai, Peru ma di di jaja ma di lai. Kaisa de kunia tua dwarabe, diluwe made. Now, sade la re guru waleve, ra duluwe sade na guru da babe, diluwe mada. Siaroji diluwe jawa nevido, toya saudi go, tua dwabi, lu diela. Ma di lai, ure. Tabilu jin siaroji a, ari ma di na ji a. Tu ye de video, balu ma piove ne dilu tua dwaru, dilu ro mi jia siri, no? แกดาบลุเจมะเทมยาจีอะจังโกเสร็จปิรจีอองธีรอรหัตตะนามะเกยดีหะดีเยเนวะอรหัตตังบาบุนิฏฐวะปิสสะกะเมตตังมิติอันติวาติกานานารโสตวะอาตัลลิมัตตะตะสุณะปะคะธีรตะมิยะนิคขันโตธีรอมะเทมยาจีติอรหัตตะนามะเกย
Madi dada ngage dudo bogo arha dabu sura bambu le makhe babu alweli. Dviha dihe ne wa ne ya dung ye pshinta le babu ne dawa yao ye pisa gami dami chong du pyan la yume bo. Arha dabu sura bambu le kulu bogo mju ya ba kele malo. Ne ya dung ye ne arha dabu yu bido pyan dwa le ma bo. Edalo se gumyo ne andiwa diga na dabi do a. Ani ni debi dua naro se dawa wa macam bujui dalem. Adali mada da wazu laza i. Sona beka diradi yang laza beka da sedu ye ni nai. Dekando jongga tua cuaro mubare. Tiro sozo runga. Kuya ni ni debi di guma jo jawa ne balu tua dua rale so ye. Madida da rada nama ge. Tulu bogo dua rada pusura bamu le makhe ye mu alueli re. Piha dihe ne wa ne ye do ye bo re chalu shi. Haula. Eta lau jare giza le go duru biyo mani ro go. Di lau giza le go biyo mani ro go. Rada pu ya bira ne da bia ne jau bia ue ni la yo me. Da du ye yu sa jya no. Eta lo na lo duen biro. Padu go ma di ma bibe tu la ge ra wa re. Kamanda babanda ranganda wa. Singama arusha kamadhana garundo dandi wada arahadan gehedau nadakhi kamanda babaran kamanda kamanda baba ayadu kamanda baba ayadu gandawa chwa dwaro mubinao singama arusha zinjan yadu dwebiro kamanda babara ayadu jangwani biro twa dwaso kamanda babadara ayasura Swanga yuane mani mawe, ari ma shumyong do tong shire, ari dore ma nagurunga, kamatang atu dware mati miya jiri ya, kamatang jong ni le, sinti si bisa, ari tegu chua dwara, arau, kamanda babara ya, de, ari yaku yau dware, ari wazu lazan dasene doya ni chua dwara mula, ari dasene doya ni chua dwara ni jin yau biro, ari ma zinyan takare de biro, Kamatana garundo kamatangu atho di shido. Niyat doya ne ya mehsura masaymu yao yao chime bhabhyaro. Sinyan chwabhiro kamatam mada. Eralo ne aydasat doya ne du atho de kajaro dandi vadaan. To lazandasat doya ne nai. Aradha radhabu go gahedo yujinga nadakhi maswan nai. Radhabu ya vila. Ari yau dani miyari wu, no? Edalo yau dani tasa doya miyau di wu suro. Wada uba ganda wabi gehedo nadaki. Wada wada uba ganda wabi gayao biwe li. Gehedo nadaki arada gogo yujin gama swanai ma. Tere, aku waga bi. Di gamanda babara ayaku, daya atu melu cuaraga, wazu laza beniye le, tasa dongye. Tasa dongye ni daya atu lu meyawu, aradapu meyawu sura saliye ni le, meyariu. Wazu labi sengaye ni le, meyariu. Tapi lu jen, labi jod daya ni di, jantung meyaw, wazu waga meni yaw duai mula. Ku eri wazu bi. Wazu lu le du ya bila, meyariu. Mayari bude. Eralo wazulu le mayari bude. Bawara nadi wade zayne di. Ahan dviha diye ni wara dangane dami di agado. Dima di nabi nadakhe. Tabhyamazari no bana widho di bawara nam bawarin di di. Thiro mahadiva mati miyaji di. Bawarana di wade, terenjo labi nehu suwado bawarana ni nai. Sende di janzi segumi liroi. Kese de di balu janzi segure pshepadale suya. Ahanga di dviha dihe ne wa neyat dongye pshepadale. Arahada arada bogo ganei dami. Ya yume idi manadi gadwa idu nalung dunyu agado di yaku yau lage vare. Tadhābhi dhūdhu bhin lāgaya bhādhole vedi mādhi nābhi
Wadwin Dola Pinto Malebe, Nadeke Radabogo, Eugene Amaswanaima. Tabi, eh? Wagadole Majaribusro, good, Ranger Labinima, Dijan Pidesro, Ranger Labinilebe, Yana Pibila. Tulas and Gerumaro, Radabosura, Naru, Bogu, Blue. Naru de Boguma, Baketa Malude, Dwelive, Neye Doye Bo, Guro, Tawarillo Atobi, Yavila, Mayaribu, Tabyamazari no Bana, Tere Dom Bo Yahando do Diga, Widow di Bawarana, Yahanda ye Pipian, Pejaje, Uzuado, Widow di Bawarana go. Bawarin di pejado muja goi. Idi saying daddy, Edelu chansi, dwee dombi babi. Guga vimja. Radabusura bamule. Chiayen neya donya bolu, doji de gu, twala bido jena, gu waju bi de. Ada waju de ga, widow di bawarana zura yahanda bogo ye, pipin. Pain banjing gu, bure bawarana. Yanoriga, Trinjo Birega, Dainema, Owarana Bure Lucy. Rabawarana Burezo, Biji Bing as Ilusi, Soma Boyan, Drago, Leo Tajarama, Eri Leo Tarin Yama, Yanda Ye Pipim, Owarana Bu Pichajing, Simeon. Tajabulo, Eri Widow Deep, Owarana Bugu, Tonda Lula, Dabi Melu Piela, Mapipu. เอออัจฉาตัวตระเณรทั้งบ่นี่ก็တော့ไอ้โหลยันดาเยอภิเพ็ญเผ็จจาเจ๋อสุดแล้ววิทุฏฐิบวรณารีเนี่ยเผ็จโหลตุมาတော့ไอ้ดิโลไม่ผิดชาบุสุดတော့กูผิดเนี่ยไม่ผิดတော့ปุถุชนบวชบ่ผิดตัวมันวันเนี่ยตัวเอาล่ะไอ้ดิโลวันเนี่ยตัวได้คาจ้ะတော့ดัดเทวสิ้นเตยันดัดดาอัตตุดาราบวรดันติเอวสิ้นเตยันดัดดาไอ้ดิโลปุญญามิวเนี่ย จันทร์สีด้วยดอมีเดดัดดาโทมาดีวะมาทีมยาจีอาอดุดารามเยยเอเยนโดดิปวดดันดิสีเซยวยจาลาจาโกอีปุรุษินสิริเดดีเนาะเอลุปุรุษินบวชยาวนี่เดค่ะกูพิจิยามาผิดดอบาลีผิดบาเลยเมยดิวันเนบิดอเมยดิจาวันเนเมยดิจาละมะละเอวันเนเมยดิจาลาบาเลเอรอมิมิโลจินเนอรหัตตโพสุรากะ วันเนี่ยเมียจะอยู่ในวันเนี่ยเมียจะตัดด้วยเนี่ยสิเนี่ยอยู่ในเลยบีบมาละแกยันได้จีบลูยันได้พี่อ๋อรัตบุญยาวมาที่เมียจีบลูเนี่ยเสบีโรจูซารีโรนูดูปริตาดีดีเจียวมันเนาะแกเสลบีน่าจะเอาสุรีเออมาที่ยันเนี่ยบีโร นาเมเจเมเชนสตุหิอิริยาบถิหิ Megabala obese daddy, Rahada abadawa. Niwa meze bedin badare damina badi, do wait damidi mezaga, o da bedawa tabidi. Era Patama wajo dwabi, Trenjo labini mababshegabile, meide chagayabi, Erlo chabi dware kajaro, sebido. Wiriyari mienden boyan du senten piyane bi. Palu piu piyane lai dale solo shi ye. Meze gare ya nyau zau nai. Gare ya nyau zau dojaun li re ma shi re. Eri da nyau zau li po ma re. Sadu hi iriya bade iya thai liyong dwa li ba do iriya bodo na. Oda ma na da piyane do me shanga a. Eri Grimbo ma eid de tain ne liyong ne sa de idiyabu liwa ne pini me suyi ngā dwe. Mega pala me po di na obe zay da di pini na indo ma maho babu. Arahada abada wa arahada bodo me yao me chen. Minzi Grinyong zongbo nai peiten jogu na badare dami makhin dobu masan dobu. Bari chirao do go na do wait dami masi jo do bu. Da wuriya go, mien lai da, haula. So zo do nga do, mati miya jiga. Agu diniya ma go.
ကရေညောင်းဆုံးပေါ်မှာကြိုးမခင်းတော့ဘူးတဲ့ကြိုးမခင်းတော့ဘူးဆိုတော့ကြိုးမဆန်းတော့ဘူးပြောတာဟုတ်လားအဲ့ဒီကြိုးမဆန်းတော့ဘူးဆိုတာဒုပရိသတ်တို့နည်းနည်းချဲ့ပြီးတော့နားထောင်မယ်ဆိုရင်အဲ့တော့ဒီကနေ့ကဒီကနေ့ပြီးတော့ဖွင့်ပြတယ်တရားနာပတိခိဗာမိတိဒိဗာယောမထင်မြင်ကြီးကဒါကိုဆူလူတာကတော့အဲ့ရနေရာကိုပယ်တယ်သူအဲ့ဒီတရားအားထုတ်တဲ့အခါအရဟတ္တဘုဂ်ကိုမရောက်မချင်း ไอ้เตะสุรามไม่ใช่หรอกไอ้เตะสุราดุปริตตวะฮุโลไอ้เปาะรามาอีตาเปาะรามหมอบซาเปียไอ้ดุตินจิ้นเตะมานิติสิกะดุตินดุตินตะเซนเตะตะโกจ้าพูดะมะล่ะไอ้แท้มานิติสิกะดุตินลุชิเดไอ้นิติสิกะดุตินโกสอดติหลูเดยะหันตะบะกะเตยันปะเตคิปามีนิติสิกันตะมาติยามีไอ้นะปกโกตะบุบโกเนี่ยยุสุพี่รอสอดติเลย ສາວດີໄລດໍດຽນເອດລູນောက်ຈົກໂກສັ່ນຈင်းສູ່ແດ່ອິດຈင်းອິລິຍາບົກໂກປະຕິຄິບາມິເບບາຍດີລູນောက်ຈົກໂກສັ່ນໄລລູຊິຫຍັງອິດຍາຍောက်ແດ່ສູ່ລະກະລະໄທນຸດີລູມີສຍາດີຊິຫຍັງອັນນີ້ມີປີດໍອິດໄລລູຊິຫຍັງແລອິດດາລູຂໍລະບໍ່ລູຊໍນောက်ຈົກວ່າຕ້ວມພິຍສັ່ນໄລດາບໍ່ລະສັ່ນໄລດາ ဒါဖြင့်ကရေညောင်းဆောင်တွေအဲ့ဒီပုံမှာနေမယ်ဆိုလို့ရှိရင်ခြေောက်ကိုတင်းလင်းချပြီးတော့နောက်ကိုမမီပဲနေရမီလိုက်တာနဲ့အဲ့ဒီအဲ့ဒီဒုတိယပြက်သွားတာဒါတော့အဲ့ဒီဒုတိယကိုစောင်းလျှောက်တဲ့အနေနဲ့ဒီကရေညောင်းဆောင်တွေဒါတွေကိုမှကြိုးမခင်းတော့ဘူးကြိုးမခင်းတော့ဘူးဆိုတာကြိုးကြီးအဲ့ပေါ်မီးပြီးတော့မဆန့်တော့ဘူးပြောတာမီးဆန့်လိုက်ရင်အဲ့ရရောက်ဒုတိယပြက်တာသဘောပေါက်ပြီလားအေး အဲ့ဒီနေတ္တိကဒုတင်ဆိုတာမထင်မြတ်ကသူတိုးတဲ့ထွက်လာတော့တဲ့ငကူကလည်းကျင့်တိုးတဲ့လေကျင့်ပြီးသားပါပဲကျင့်ပြီးသားပဲကိုဒီနေရာမှာအဲ့ဒီဒီကာရုဝနေပြီးတော့နေတ္တိကဒုတင်လက္ခဏာကိုဖြားတယ်လို့ဒီဒိဗ္ဗကိုဖွင့်ဆိုတာဘာဖြစ်လို့လဲလို့မေးကြစီဟိုကြောင်းတဲ့ကောင်ကထွက်လာတော့ကောင်ကြောင်းတဲ့ကောင်ကစောက်တည်တဲ့ဒုတင်နဲ့အခုဒီတိုးတဲ့မှာအခုရောက်လို့